Radio NUG ပရိသတ်များမင်္ဂလာပါခင်ဗျာ။ခုချိန်အစပြီး2024ခုနှစ်ဇန်နဝါရီလ1ရက်နေ့ညပိုင်းပြည်တွင်းသတင်းများကိုကျွန်တော်ရန်နိုင်ကတင်ဆက်ပေးပါတော့မယ်။ပထမဆုံးသတင်းအနေနဲ့အကြံပတ်စစ်အုပ်စုထိန်းချုပ်နယ်မြေများယုံနယ်လာပြီးဒေါ်လာရင်အင်အားစုများကစိုးမိုးနယ်မြေများနေစဉ်နဲ့အမျှကျယ်ပြန့်လာဟု NUG NUCC ပြောကြားတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အကြံပတ်စစ်အုပ်စုဘက်ကထိန်းချုပ်နယ်မြေများတစားတစားယုံနယ်လာပြီးတော်လိုင်းအင်အားစုများဘက်ကစိုးမိုးနယ်မြေများနေစဉ်နဲ့အမျှကျယ်ပြန့်လာတဲ့အပြင်စစ်အုပ်စုရဲ့အရေးပါတဲ့စစ်စခန်းတွေကိုသိမ်းပိုက်နိုင်ခဲ့ခြင်းဟာပြည်သူခုခံတွန်းလှန်စစ်ရဲ့ထင်ရှားတဲ့အောင်မြင်မှုလို့အမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီ NUCC နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ဖော်ပြောဆိုလိုက်ပါတယ်။စစ်အာဏာရှင်စနစ်အပါအဝင်အာဏာရှင်စနစ်ချုပ်ငြင်းရေးနဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်လက်တွဲတိုက်ပွဲဝင်နေကြတဲ့တော်လိုင်းအင်အားစုအသီးသီးကိုဂုဏ်ပြုတဲ့အနေနဲ့NUCC နဲ့ NUG တို့ရဲ့နှစ်သက်ကူကြီးညာချက်ထုတ်ပြန်ရမှာထည့်သွင်းဖော်ပြခဲ့တာဖြစ်ပါတယ်။ဒါဟာတော်လိုင်းအင်အားစုအားလုံးရဲ့စူးစီးညီညွတ်မှု10နှစ်ကွန်စစ်စင်ရေးတစ်လေးလုံးစစ်စင်ရေးတို့နဲ့အတူနိုင်ငံတော်အချိန်ဂိုက်လှုပ်ဆောင်ခဲ့တဲ့ထိုးစစ်တွေကြောင့်သီသာထင်ရှားပြီးလက်တွေ့ကျတဲ့အောင်မြင်မှုများရရှိခဲ့တာလို့ဆိုပါတယ်။အခုလိုအောင်မြင်မှုတွေရနေတာဟာပြည်သူလူထုရဲ့ထောက်ခံအားပေးမှုဒိုင်းအန်သာတော်လိုင်းရဲ့အဖွဲ့အစည်းများပြည်သူကာကွယ်ရေးတပ်ဖွဲ့များနဲ့ဒေသကာကွယ်ရေးဖွဲ့များကြားသမိုင်းတွင်ပဲပူးပေါင်းဆောင်ရွက်မှုနဲ့ပြည်တွင်းပြည်ပကနိုင်ငံသားတွေရဲ့ကူညီပံ့ပိုးမှုတွေကြောင့်လည်းပါဝင်တယ်လို့အသိပေးထားပါတယ်။ဒါပြင်တော်လိုင်းအင်အားစုများကြားဘုံနိုင်ငံရေးသဘောတူညီချက်တည်းရဲ့အမြန်ဆုံးရရှိအောင်အရှိန်အဟုန်မြှင့်ပြီးကြိုးပမ်းဆောင်ရွက်နေတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အကြံပေးစစ်အုပ်စုပြောကြပြီးတော်လိုင်းအလွန်အသွင်ကူးပြောင်းရေးကာလမှာလှုပ်ဆောင်ရမယ့်နိုင်ငံရေးစီးပွားရေးပြန်လည်ထူထောင်ရေးအစီအမံတွေကိုလည်းတော်လိုင်းအင်အားစုတွေနဲ့ညီနိုင်ဆွေးနွေးနေတယ်လို့နိုင်ငံတကာဆိုရတွေနဲ့တိုင်းရင်းသားပြည်သူလူထုတရက်လုံးကို NUCC နဲ့ NUG ကအသိပေးထားပါတယ်။ဒါကြောင့်နိုင်ငံကိုယ်တော်မကစစ်တပ်ကိုပါအလုံးစုံပြတ်သုံးအောင်လှုပ်ဆောင်နေတဲ့စစ်အာဏာရှင်မင်းအောင်လှိုင်နဲ့အပေါင်းပါတွေရဲ့အမိန်ပေးစေခိုင်းမှုတွေကိုကြော်ခိုင်းပြီးပြည်သူဘက်ကရက်တီကစစ်အုပ်စုကိုဆန့်ကျင်တော်လှန်ကြဖို့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလည်းတိုက်တွန်းထားပါတယ်။ဒါပြင်2024ခုနှစ်မှာမြန်မာနိုင်ငံသူနိုင်ငံသားအားလုံးအတွက်အပိသက်အောင်ပွဲခံရမယ့်နှစ်ဖြစ်ဖို့အစွမ်းကိုကြိုးပမ်းဆောင်ရွက်သွားမယ်လို့အလေးနက်ကတိပြုကြောင်းအမျိုးသားညီညွတ်ရေးတိုင်းပင်ခံကောင်စီ NUCC နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ထားပါတယ်ခင်ဗျာအခုတခါပြည်သူတရက်လုံးလိုလားတောင်းတနေတဲ့ရီမန်းချက်မျောလင်းချက်ရောင်ကြီးများတပ်ဝင်တောက်ပတ်အောင်ဆက်လက်ကြိုးပမ်းသွားမယ်လို့ညီနောင်သုံးဘွဲ့ပြောကြားတဲ့သတင်းကိုလည်းတင်ဆက်ပေးကြပါမယ်နှစ်သက်ပါလေပြည်သူတရက်လုံးလိုလားတောင်းတနေတဲ့ရီမန်းချက်မျောလင်းချက်ရောင်ကြီးများတပ်ဝင်တောက်ပတ်အောင်ဆက်လက်ကြိုးပမ်းသွားမယ်လို့ညီတော်မဟာမိတ်သုံးဘွဲ့ကထုတ်ဖော်ပြောဆိုလိုက်ပါတယ်။10နှစ်ကွန်စစ်စင်ရေး66ရက်မြောက်နေ့ဖြစ်တဲ့ဒီဇင်ဘာလ31ရက်နေ့အတွက်စစ်ရေးသတင်းတွေကိုထုတ်ပြန်ရမှာအခုလိုထုတ်ဖော်ပြောဆိုလိုက်တာဖြစ်ပါတယ်။နှစ်သက်မှာမိမိတို့မျှော်မှန်းထားတဲ့အတိုင်းစစ်အာဏာရှင်စနစ်ဆိုးကြီးဆက်လက်အမြင့်မတွယ်စေရေးနဲ့ပြည်သူလူထုရဲ့စိတ်ဆန္ဒပြည့်ဝရေးတို့အတွက်ဆက်လက်တိုက်ပွဲဝင်သွားရအောင်မယ်လို့ညီတော်မဟာမိတ်သုံးဘွဲ့ကထုတ်ပြန်ထားပါတယ်။ညီတော်မဟာမိတ်သုံးဘွဲ့အနေနဲ့သတ်မှတ်ထားတဲ့စီရေးအရာအရေးပါတဲ့ပြစ်မှတ်များနဲ့ပြည်သူလူထုကိုနှိရှေလာများဖိနှိပ်ဗိုလ်ကြအနိုင်ကျင့်သတ်ဖြတ်နေတဲ့စစ်ကောင်စီစခန်းတွေကိုနှစ်သက်ကူအကြုံနဲ့အထိမယံမနာဆက်လက်ချေမှုန်းခဲ့ပြီးနှစ်သက်မှာလည်းပြည်သူတရက်လုံးလိုလားတောင်းတနေတဲ့ရီမန်းချက်မျောလင်းချက်ရောင်ကြီးများတောက်ပအသက်ဝင်သွားအောင်ဆက်လက်ကြိုးပမ်းသွားမှာဖြစ်တယ်လို့အသိပေးထားပါတယ်။နှစ်သက်ကူနေကဖြစ်ခဲ့တဲ့စီရေးသတင်းတွေကိုဖော်ပြရမှာရှမ်းပြည်နယ်မြောက်ပိုင်းကကြောင်မဲမြို့နယ်မိုင်းငေါမြို့နယ်ကုတ်ခိုင်မြို့မှာရှိတဲ့စစ်ကောင်စီစခန်းတွေကိုတောင်းတမတော် TNL ကထိုးစစ်ဆင်တိုက်ခတ်ခဲ့တာကိုဖော်ပြထားပါတယ် TNL ကထိုးစစ်ဆင်တိုက်ခတ်မှုကိုစစ်ကောင်စီဘက်ကလေကြောင်းကနေတိုက်ခိုက်တာနဲ့လက်နက်ကြီးတွေနဲ့ပြန်လည်ပစ်ခတ်ခဲ့တာတွေရှိခဲ့တယ်လို့သိရပါတယ်အလားတူရခိုင်ဘက်မှာလည်းမြင်းများမြို့မှာတိုက်ပွဲဖြစ်တာမရှိဘဲစစ်ကောင်စီဘက်က MI-17 ထောက်ပို့ရဟန်းယင်နဲ့အရသာပြည်သူတွေကိုပစ်မှတ်ထားတိုက်ခိုက်တာနဲ့ရန်မြမြို့ဓမာယုံမှာတက်ဆွဲနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့တာကြောင့်အရသာတူဒဏ်ရာရခဲ့တယ်လို့အသိပေးထားပါတယ်။ဒါပြင်အမ်းမျိုးအခြေဆိုင်ဂဇူကိုင်းတောဟိန်တောင်ဘျူဟာကနေအရသာပြည်သူတွေနေထိုင်ရာနေရာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့ရခိုင်တပ်တော် AA ရှိရာနေရာတွေကိုလည်းလက်နက်ကြီးတွေ drone တွေနဲ့ပစ်ခတ်တိုက်ခတ်ခဲ့တာဘူးဒီတောင်မျိုးမှာလည်းတိုက်ပွဲမရှိဘဲလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့ညီတော်မမိတ်သုံးဘွယ်ကထုတ်ပြန်ခဲ့ပါတယ်ခင်ဗျာ။အခုဆက်လက်ပြီးအကျဉ်းတော်အတွင်စေကူတာခွင့်လုံလောက်စွာမရရှိမှုကြောင့်နိုင်ငံရေးအကျဉ်းသား2ဦးထပ်မံတည်ဆုံခဲ့ရတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။အကျဉ်းတော်အတွင်းစေကူတာခွင့်လုံလောက်စွာမရရှိမှုကြောင့်
အင်းစိန်ကျင်းတော်နဲ့ပသိမ်ကျင်းတော်မှနိုင်ငံရေးအကျဉ်းသား2ဦးထပ်မံတည်ဆုံခဲ့ရတယ်လို့သိရပါတယ်။ဒီဇင်ဘာလ30ရက်နေ့မှာပသိမ်ကျင်းတော်မှကိုဆန်လင်းစံနဲ့ဒီဇင်ဘာလ22ရက်နေ့မှာအင်းစိန်ကျင်းတော်မှမက်ချယ်ရီဝင်းတို့အားဟာစေကုသခွင့်လုံလောက်စွာမရရှိတာကြောင့်တည်ဆုံခဲ့ရတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် AAPP ကဒီဇင်ဘာလ31ရက်နေ့မှာထုတ်ပြန်ထားပါတယ်။စစ်ကောင်စီရဲ့အကျဉ်းဥစည်းဝန်ထမ်းတွေကအကျဉ်းသားတွေကိုရန်သူတပ်ဖွဲ့သဘောထားပြီးကျွလွန်ခဲ့တာတွေရှိတယ်။အသက်ရှင်တန်ပိုင်ခွင့်ဆိုတာလူသားတိုင်းပိုင်ဆိုင်တဲ့နဲ့အခုလောလောဆယ်အချင်းတော်တွေမှာရှိတဲ့သူတွေကအသက်ရှင်တန်ခွင့်တဖြည်းဖြည်းနဲ့ပျောက်ဆုံးနေပါတယ်အရေးပေါ်ကုသမဲ့သူတွေဆိုရင်လည်းအခုချိန်ထိကုသခွင့်မရတာတွေဖြစ်နေပါတယ်လို့ APP ဦးဆောင်ကော်မတီဝင်ကိုတိုက်ထွန်းဦးက MPA သတင်းဌာနကိုပြောထားပါတယ်နိုင်ငံတော်မှာရှိတဲ့အချင်းတော်များမှာယာစီအကူပြောင်းကာလဖြားနိုင်မှုများဖြစ်ပေါ်နေပြီးအချင်းဥစည်းဌာနကပါရာကက်ဆေးတစ်မျိုးသာပေးပြီးဆေးကုသခွင့်တွေဆုံးရှုံးနေရကြောင်းနဲ့စစ်ကောင်စီကအကျဉ်းအောင်များမှာလူခွင့်ရေးချိုးဖောက်မှုတွေပြုလုပ်လျက်ရှိနေကြောင်းကိုလည်း၎င်းကဆက်ရှင်းပြပါတယ်။2023ခုနှစ်အတွင်းမြန်မာနိုင်ငံတဝမ်းမှာရှိတဲ့အကျဉ်းအောင်များမှာဆေးဝါးစောင့်ရှောက်မှုလုံလောက်စွာမရရှိတာကြောင့်တည်ဆုံခဲ့ရတဲ့နိုင်ငံရေးအကျဉ်းသားစုစုပေါင်း18ဦးအထိရှိနေပြီဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကွန်ရက် AAPP ကထုတ်ပြန်ထားတဲ့သတင်းတွေအရသိရှိရပါတယ်ခင်ဗျာ။အခုတခါကိုကန့်တာရွှေထံဒေသကိုစစ်ကောင်စီကဓာတ်ရုပ်အဆိုင်ငွေပါဘုံများနဲ့တိုက်ခတ်မှုကြောင့်ကလေးနှစ်ဦးတေဆုံးခဲ့ရတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါဦးမယ်။ကိုကန့်တာရွှေတန်ဒေသကိုအကြမ်းဖက်စစ်ကောင်စီတပ်ကဓာတ်ရုပ်အစိတ်ပါတဲ့ဘုံတွေနဲ့လာရောက်တိုက်ခိုက်ခဲ့တာကြောင့်ဒေသခံရသား10ဦးအစိတ်မိခဲ့ရမှာကလေးငယ်2ဦးတေဆုံးခဲ့ရတယ်လို့ညီတော်မဟာမိတ်3ဘွယ်ကထုတ်ပြန်ထားပါတယ်။ဒီဇင်ဘာလ31ရက်နေ့ညပိုင်းကစစ်ရေးသတင်းတွေနဲ့စစ်ကောင်စီဘက်ကရသားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်နေမှုသတင်းတွေကိုထုတ်ပြန်ရမှာထည့်သွင်းဖော်ပြခဲ့တာဖြစ်ပါတယ်။ဒီဇင်ဘာလ26ရက်နေ့ညချိန်မှာအကြမ်းဖက်စစ်ကောင်စီကကိုကဒေသတာရွှေထံအရသာပြည်သူတွေကိုပြစ်မှတ်ထားပြီးဓာတ်ရုပ်စိတ်ဘုံတွေနဲ့ရည်ရွယ်ချက်ရှိရှိလူမဆန်စွာဘုံကျဲတိုက်ခတ်ခဲ့တာလို့လည်းအသိပေးထားပါဗျ။အခုလိုအဆိတ်ငွေပါတဲ့ဘုံကြောင့်အသက်16နှစ်အရွယ်နဲ့3နှစ်အရွယ်ကလေးငယ်တို့သေဆုံးခဲ့ရပြီးအဆိတ်ငွေရှူမိသူများဟာလည်းမူဝေခြင်း၊အန်ခြင်း၊နားထဲကသွေးထွက်ခြင်း၊ခြေလက်မသေးနိုင်ဖြစ်ခြင်း၊ဝမ်းလျှော်ခြင်း၊အသက်ရှူကျက်ခြင်းစတဲ့ဝေဒနာတွေခံစားခဲ့ရတယ်လို့အဆိတ်တဲ့အရသာတွေကပြောပါဗျ။နောင်ခမ်းမြို့မှာရှိတဲ့စစ်ကောင်စီရဲ့စကန်သစ်ကုန်းကိုတောင်အောင်မြို့သားလူမျိုးရေးတပ်မတော် TNLA ကသိမ်းပိုက်ပြီးတက်ဆွဲထားခြင်း၊နှွေမာလာတွင်းကလည်းစစ်ကောင်စီကဓာတ်ရုပ်အစိမ့်ငွေပါတဲ့ဘုံအုံပြူတိုက်ခိုက်ခဲ့တာကြောင့် TNLA ရဲဝော်ချုပ်ဟာအစိတ်သိမ့်ရတဲ့ဖြစ်စဉ်လည်းရှိခဲ့ပူပါလေခင်ဗျာ။အခုတခါကျောင်းကုန်းမြို့ဝင်မှာရှိတဲ့ကျုံးပင်တရားနီးပါးကိုစစ်ကောင်စီကတိုင်းရံမုံငွေအကြောင်းပြပြီးခုတ်ယူနေတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ARD တိုင်းကျောင်းကုန်းမြို့မှာမြို့ဝင်နေရာမှာရှိတဲ့ကျုံးပင်တရားခန့်ကိုတိုင်းစစ်ကောင်စီရံမုံငွေအကြောင်းပြပြီးမြို့နယ်စစ်ကောင်စီရုံးကခုတ်ယူခဲ့တယ်လို့သိရပါတယ်။ကျောင်းကုန်းမြို့နယ်မြို့ဝင်မိုင်တိုင်အမှတ်84မြင်းဆောင်2နီးမှာရှိတဲ့လမ်းမေးကကျုံးပင်တရားဝန်းကျင်ကိုတိုင်းစစ်ကောင်စီရံမုံငွေဖြစ်အကြောင်းပြပြီးမြို့နယ်ထွေအုပ်ကခုတ်ယူနေတယ်လို့မြို့နယ်စစ်ကောင်စီရုံးနဲ့နီးစပ်တဲ့သတင်းရင်းမြစ်ကသိရပါတယ်။မြို့ဝင်မိုင်တိုင်84မြင်းဆောင်2အနားကရှိသမျှကျုံးပင်တွေအကုန်ခုတ်ခိုင်းတာကြားတာတော့တိုင်းရံမုံငွေတွက်လို့တော့သိရတယ်ကျုံးမင်းတွေကတတန်းနင်းနေတော့နူသေးတယ်ဒိုင်တမင်းတကအကြောင်းပြပြီးခုတ်တာလာတော့မပြောတတ်ဘူးလို့မျိုးနယ်ယုံတဲ့နီးစပ်သူတူက ARD Time သတင်းဌာနကိုဖြေဆိုထားပါတယ်ကျုံးမင်းတွေကိုခုတ်ယူဖို့အတွက် ARD Time စစ်ကောင်စီဝန်ကြီးချုပ်ဦးတမောင်ဝင်းကညွှန်ကြားခဲ့တာဖြစ်ပြီးမျိုးနယ်ထွေအုပ်ကတတော်ဦးစည်းဌာနကိုကြိုတင်အကြောင်းကြားခြင်းမရှိဘဲခုတ်ယူခဲ့တာကြောင့်အငင်းပွားမှုဖြစ်ခဲ့ကြသေးတယ်လို့လည်းသိရပါတယ်ကျောင်းကုန်းမြို့နယ်မှာကျုံးမင်းရှားပါနေပေမဲ့လမ်းဘေးမှာစီမံချက်နဲ့စိုက်ပျိုးထားတဲ့ကျုံးမင်းများကတစ်တန်50ထက်မနည်းတိုင်းရမုံငွေဖြစ်ပေးရရန်ညွှန်ကြားလာတာကြောင့်မြို့နယ်ထွေအုံးနဲ့တတော်ဌာနတို့အခက်ကြုံနေရပြီးတင့်မောင်ခိုလုပ်သူများထံမှတည်ယူရန်စီစဉ်နေတယ်လို့နှီးဆက်သူတွေထံကသိရှိရပါတယ်ခင်ဗျာခုဆက်လက်ပြီးကော့ဂရိတ်မြို့နယ်တောင်ကြိုင်ကျေးရွာရဲစခန်းနဲ့စာတင်ကျောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုတိုက်ခိုက်ရှင်းလင်းရမှာစစ်ကောင်စီတပ်သား14ဦးသေဆုံးပြီး17ဦးလက်နက်ချတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးကြပါမယ်ကရင်မြို့သားစီယုံ KNU တပ်မဟာ6ကော့ဂရိတ်မြို့နယ်တောင်ကြိုင်ကျေးရွာစာတင်ကျောင်းနဲ့ရဲစခန်းမှာကျူးကျော်အထိုင်ချတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ကိုတိုက်ခိုက်ရှင်းလင်းခဲ့ရမှာစစ်ကောင်စီတပ်သား14ဦးသေဆုံးပြီး17ဦးလက်နက်ချအညက်ခံခဲ့တယ်လို့အထူးစစ်စင်ရေးတပ်ဖွဲ့ SOF ကအသိပေးထုတ်ပြန်ထားပါတယ်။အဆိုပါစစ်ကောင်စီတက်ဆွဲထားရာနေရာနှစ်ခုကိုဒီဇင်ဘာလ28ရက်နေ့မနက်9နာရီခွဲမှစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးဒီဇင်ဘာလ28ရက်နေ့ည7နာရီချိန်မှအပီးတိုင်ချိန်မုံရှင်းလင်းနိုင်ခဲ့တယ်လို့ SOF ကဆိုပါတယ်စစ်စင်ရေးတွင်စစ်ကောင်စီဘက်က14ဦးသေဆုံးခဲ့ပြီး17ဦးဟာလက်နက်ချအညက်ခံခဲ့ကလက်နက်မျိုးစုံ28လက်နဲ့ကြီခဲရဲများစွာသိမ်းပိုက်ရရှိခဲ့တယ်လို့သိရပါတယ်ဒေါ်လိုင်းပူပေါင်းတပ်ဖွဲ့ဘက်က
ပြည်သူရဲဘော်တအူးမြင့်မြတ်စွာအသက်ပေးလူခဲ့ရပြီးဆယ်ဦးထိခိုက်ဒဏ်ရာရရှိခဲ့ကစစ်ကောင်စီရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခတ်မှုတွေကြောင့်ကျေးရွာအတွင်းရှိနေအိမ်များပျက်စီးခဲ့ရကပြည်သူများပြားလက်နက်ကြီးထိမှန်ဒဏ်ရာရရှိခဲ့တယ်လို့ SOF ကအသိပေးထားပါတယ်။ဒီစစ်စင်ရေးကိုကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO အထူးစစ်စင်ရေးတပ်ဖွဲ့ SOF Federal Winds Drone တပ်ဖွဲ့ကလုံစစ်ကြောင်းနဲ့ပူးပေါင်းတပ်ဖွဲ့တွေကဆောင်ရွက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။အခုတခါမလိုင်မြို့နယ်ကျေးရွာတွေရွာမှာရှိတဲ့ဖုံးတော်ကြီးအကြောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုဒရုန်းနဲ့ဘုံကျဲတိုက်ခိုက်ခဲ့ရမှာစစ်သား5ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။မန္တလေးတိုင်းမလိုင်မြို့နယ်ဇယက်ပင်ကောင်းကျေးရွာမှာရှိတဲ့ဘုံကြီးအကြောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုဒရုန်းနဲ့ဘုံကျဲတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား5ဦးခန့်သေဆုံးခဲ့တယ်လို့သိရပါတယ်။ဒီဇမလ30ရက်နေ့နေ့လယ်12နာရီခန့်မှာတရက်ပင်ကောင်းကြီးရွာဖုံကြီးကျောင်းမှာတက်ဆွဲထားတဲ့အင်အား30ခန့်ရှိစစ်ကောင်စီတပ်ကိုဒရုန်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့နထိုးကြီး People Defense Force ပြင်းကြံခိုင်အမှတ်လေးတရင်ကထုတ်ပြန်ထားပါတယ်။ပြူရွာတော့မဟုတ်ပါဘူး။တရက်ကောင်းပင်ရွာမှာအထန်ချတက်ဆွဲထားတာဗျ။ပြောပွဲရွာဘက်ကထွက်ပြီးပြန်လာတဲ့အချိန်ဒရုန်းနဲ့ချခဲ့တာ။အပင်ရောက်နားနေချိန်မှာချတာ။ပထမတလုံးကသူတို့နားနေတဲ့နေရာကိုချခဲ့ပြီးတော့ဒုတိယတလုံးကသူတို့ထွက်ပြေးတဲ့ဘက်ကိုချခဲ့တာလို့မြင်းကျန်ခရိုင်တိုင်ရင်ရှိမှတောင်းရှိသူတို့ကပြောပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား5ဦးသေဆုံးပြီး3ဦးဒဏ်ရာရရှိခဲ့တာကိုမျက်မြင်တွေ့ရှိရသူများထံကအတည်ပြုနိုင်ခဲ့တယ်လို့၎င်းကဆက်ပြောပါတယ်။သေဆုံးသူများကိုတရက်ပင်ကောင်းပင်ကျေးရွာမှာတကြိုခဲ့ပြီးထိခိုက်ဒဏ်ရာရရှိသူများကိုမိထီလာမြို့ကိုပို့ဆောင်ခဲ့တယ်လို့သိရပါတယ်။ဒီစစ်စင်ရေးကိုနထိုးကြီး People Defense Force မြင်းကျန်ခရိုင်တိုင်ရင်4မြင်းကျန်ခရိုင်တိုင်ရင်8 NRDF နထိုးကြီးမြို့နယ်ပကဖစင်ကိုင်းပကဖတို့ကပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပြီး PDF ရဲဘော်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပါလေခင်ဗျာ။ဆလဘီနတ်တလင်းမှာကျေးရွာများကိုမိလိုက်ရှို့နေတဲ့စစ်ကောင်စီတပ်ကိုမိုင်းဆွဲတိုက်ခတ်ရမှာ4ဦးသေဆုံးသွားတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ပဲခူးတိုင်းအောင်ချမ်းမှာရှိတဲ့တာဝရီခရိုင်ထဲကနတ်တလင်းမြို့နယ်မှာကျေးရွာတွေကိုမိလိုက်ရှို့နေတဲ့အချမ်းဘတ်စစ်ကောင်စီတပ်ကိုမိုင်းဆွဲတိုက်ခတ်ခဲ့ရမှာစစ်ကောင်စီတပ်သား4ဦးသေဆုံးသွားတယ်လို့ Phoenix DF ကထုတ်ပြန်ထားပါတယ်။နတလင်းမြို့နယ်တောင်ညိုဆဲအထက်ပိုင်းကြောက်ပြုတ်ရွာအထက်စုမှာအကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုတာဝရီခရိုင်တပ်ရင်း3831တပ်ခွဲ2 Phoenix DF တပ်စု3ကရဲဘော်တွေနဲ့တာဝရီခရိုင်တပ်ရင်း3831တပ်ရင်းယုံကရဲဘော်တွေနှစ်ကြိမ်တိုင်တိုင်မိုင်းဆွဲတိုက်ခိုက်ခဲ့တာလို့သိရပါတယ်။ဒီဇင်ဘာလ31ရက်နေ့မနက် 7:00 ခွဲမှာတကြိမ် 7:45 မိနစ်ခန့်မှာတကြိမ်မိုင်းဆွဲခဲ့တာမှာစစ်ကောင်စီတပ်ဖွဲ့ဝင်4ဦးသေဆုံးခဲ့တာဖြစ်တယ်လို့လည်းအသိပေးထားပါတယ်။မိုင်းဆွဲတိုက်ခိုက်ပြီးတဲ့နောက်15မိနစ်ခန့်အပြန်အလှန်ပစ်ခတ်မှုတွေရှိခဲ့ပေမဲ့ပြည်သူကာကွယ်ရေးရဲဘော်တွေအထိကိမ်းမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။မိုင်းဆွဲခံရတဲ့စစ်ကြောင်းဟာဒီဇင်ဘာလ15ရက်ကစပြီးအင်အားတရာကျော်နဲ့နတ်တလင်းမြို့နယ်ရှေ့ဘက်ချမ်းမှာရှိတဲ့ဘကိုးရုံးမတွေကိုစစ်ကြောင်းထိုးနေတဲ့တပ်ဖွဲ့ဖြစ်တယ်လို့ Phoenix DF ထုတ်ပြန်ကြေညာသိရပါတယ်။အဲ့ဒီစစ်ကြောင်းကပဲအပြစ်မဲ့ပြည်သူ6ဦးကို PDF တွေလို့ဆွတ်ဆွဲပြီးစစ်ရှောင်းနေနေထဲမှာမီးရှို့တတ်ခဲ့တာလို့ Phoenix DF ကပြောပါတယ်။အကြမ်းဖက်စစ်ကောင်စီဘက်ကနတ်တလင်းမြို့နယ်ရှေ့ဘက်ချမ်းကဘကိုးရုံးမတွေကိုအဆမပြတ်စစ်ကြောင်းထိုးနေတာကြောင့်တိုက်ပွဲတွေပုံမပြင်းထန်လာနိုင်တဲ့အတွက်ပြည်သူလူထုအနေနဲ့အကြမ်းဖက်စစ်အုပ်စုအနီးနေထိုင်တာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ခရီးတူသွားတာစစ်ကောင်စီတပ်နဲ့ဆက်သွဲတာတွေမလုပ်ဘဲတော်လိုင်းရဲဘော်တွေနဲ့ပူးပေါင်းဆောင်ရွက်ကြဖို့တာဝရီခရိုင်တရင်3831ကတိုက်တွန်းထားပါတယ်ခင်ဗျာအခုတင်ပြပေးခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်ကိုခန့်နဲ့မင်းစစ်သွေးတို့ကစူးစီးပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ